ကျွန်တော်တို့ကလေယေရှုကကယ်တင်ရှင်ဖြစ်တယ်ဆိုတာကိုသူတို့ကမယုံဘူးအဲ့တော့သူတို့ဘာလို့ဖို့စဉ်းစားလဲဆိုတော့ယေရှုခရစ်တော်ကိုအကျင့်ရိုက်စေမယ်ကိစ္စတစ်ခုသူတို့လုပ်ဖို့ရန်အတွက်စဉ်းစားတယ်ဒီအမျိုးသမီးကိုဘယ်လိုစီရင်မလဲဆိုတဲ့မေးခွန်းကိုယေရှုကမေးတယ်အကယ်လို့ယေရှုကမင်းတို့ကထားလိုက်ပါသူ့ကိုဘာမှမလုပ်ကြပါနဲ့လို့ယေရှုကပြောမယ်ဆိုရင် ပညာတိကျမ်းစာအရဆိုရင်ဒီလိုအပြစ်လုပ်တဲ့လူကိုကြောက်ခဲနဲ့ပေါက်တတ်ရမှာဒါဆိုရင်ယေရှုခမည်းကဖယားစကားကိုလွန်ဆန်လာလားယေရှုပညာတိကျမ်းစာတွေကိုပယ်ဖို့ရန်အတွက်လာတာလားမေရှိယကပညာတိကျမ်းစာတွေကိုပယ်ဖို့အတွက်လာတာမဟုတ်ဘူးဆိုပြီးတော့ယေရှုကိုသူတို့ကပြန်ပြီးအကြက်ကင်ဖို့ရန်အတွက်ဖြစ်တယ်အကယ်လို့ယေရှုကအဲ့လိုမပြောဘူးဟုတ်တယ်ဒီအမျိုးသမီးမားတယ် တော့ဒါငါတို့အားလုံးဒါကြောင့်မလို့သူ့ကိုကြောက်ခဲနဲ့ပေါက်ပြီးတော့တတ်ရအောင်လို့ယေရှုပြောမယ်ဆိုရင်လေယေရှုကိုအဲ့ဒါဒုက္ခရအောင်လုပ်တာပဲဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့အဲ့ဒီခင်မှာယောမတွေကအုပ်ဆိုးတဲ့ခေတ်ကာလဖြစ်တယ်။ဘယ်သူကမှနော်လူတယောက်ကိုတတ်ပါလို့ပြောပိုင်ခွင့်မရှိ။ယေရှုအဲ့လိုပြောလိုက်မယ်ဆိုရင်ဥပဒေနဲ့လည်းညီဆွေးရရောက်တယ်။နောက်တစ်ခုကလူတတ်
ရိုက်စီတဲ့လုပ်ရတမန်မြတ်ပဲမဆိုထောင်ချောင်းစင်ပြီးတော့ယေရှုဟာမေရှိယမဟုတ်ဘူးဆိုပြီးတော့သူတို့ကသက်တည်ပြခြင်းလို့လုပ်တဲ့လုပ်ရတစ်ခုဖြစ်တယ်။သိစိတ်ဝင်စားစရာကောင်းတဲ့အဖြစ်ဖြစ်တယ်။ဒီအချိန်မှာယေရှုဘလို့ပြန်ဖြေမလဲ။ဘလို့ဖြေဖြေယေရှုကသူတို့ကအမားထောက်ဖို့ရန်အတွက်စောင့်နေတာဖြစ်တယ်။ဒါနဲ့ယေရှုကဘာမှမလုပ်ဘူး။ထိုင်လိုက်တယ်မြေကြီးပေါ်။ထိုင်လို
ူကနေစပြီးတော့ဒီအမျိုးသမီးကိုကြောက်ခင်းနဲ့ပေါက်ပါဆိုပြီးတော့ယေရှုကပြောလိုက်ငါမှအပြစ်ရှိတာအဲ့ဒီလူတွေကစဉ်းစားရင်စဉ်းစားရင်နဲ့ဘသူတွေကဒီအမျိုးသမီးကိုကြောက်ခင်းနဲ့မပေါက်ဖဲနဲ့ပြန်သွားလဲဆိုရင်အားလုံးဒီအမျိုးသမီးကိုကြောက်ခင်းနဲ့မပေါက်ဖဲနဲ့အားလုံးပြန်သွားကြသဘောကတော့အားလုံးကအပြစ်ရှိနေတယ်ဘာတွေဖြစ်ကုန်တာလဲငါ့ကိုအပြစ်တင်တဲ့လူတွေကလည်းအပြစ်ရှိတယ်အဲ့ဒီသူတွေကလည်းငါလိုမျိုးဖောက်ပြန်တဲ့အပြစ်ကိုမလုံရင်တောင်မှသူတို့လည်းအပြစ်ကင်းလို့လားကာယကံဝစီကံမနောကံဆိုတဲ့အပြစ်တွေနဲ့ကင်းတဲ့သူတွေမို့လို့လားအပြစ်တစ်ခုမဟုတ်တစ်ခုကိုတော့လှုပ်ထားကြတဲ့သူတွေပဲမဟုတ်လားအဲ့ဒီအမျိုးသမီးကဘလို့မနားမလည်နိုင်ဒါပေမဲ့သူ့ကိုဘသူကမှရှင်းပြခွင့်မပေးဘူးသူ့ကိုလမ်းမှာရိုက်ကြတယ်အကြီးကြီးဟာတိုက်ပြီးတော့ပြောတယ်သူနားမလည်နိုင်ဘူးသူ့ကိုအပြစ်တင်နေတဲ့လူတွေကလည်းအပြစ်သားတွေပဲသူလည်းမကျိုးနဲ့တုံအောင်ထားကြတယ်သူလည်းကကျိုးကိုလည်းတယောက်ကဆွဲထားတယ်သရီးစံတကောင်ကိုဆွဲသလိုပဲသူ့ကိုလူတွေကအလိုမတူပဲနဲ့လူတယောက်ရှေ့ကိုဆွဲပြီးတော့ခေါ်လာသူထင်တော့အဲ့ဒီလူကလည်းဒီအဖွဲ့နေနဲ့အတူတူပဲထင်တယ်သူတို့ပေါင်းပြီးတော့ငါ့ကိုကြံကြပြီငါတို့မကြခင်ပေးရတော့မယ်သူတို့လက်ထဲမှာအဲ့ချိန်မှာသူမြင်လိုက်တဲ့ပုံကောယေရှုခရစ်တော်ဖြစ်တယ်အဲ့ဒီယေရှုခရစ်တော်ကအပြစ်တစ်ခုမှမရှိတဲ့သူအဲ့ဒီယေရှုခရစ်တော်ကို तू တခါမှဒီလိုတန့်ရှင်းတဲ့ပုံကုံမျိုးကို तू မမြင်ဘူးဘောကကိုလာတဲ့အခါမှာသူ့ကိုလူတွေကအပြစ်ရှာတယ်ကမ္ဘာမှာအပြစ်ဆိုတာရှာလို့အလွယ်ဆုံးအပြစ်တစ်ခုမှရှာလို့မတွေ့ဘူးအဲ့ဒီလူရဲ့မျက်နှာကိုအဲ့ဒီမျိုးသမီးတွေ့သွားတဲ့အခါမှာ तू ဘလို့ခံစားလဲဆိုရင်ဒီလူကအကယ်လို့ငါ့ကိုတရားစီရင်မယ်ဆိုရင် तू ကတော့တရားစီရင်ပိုင်ခွင့်ရှိတယ် तू ကတော့ဖြောင့်မတ်တဲ့သူဖြစ်တယ်မေဆွေတိလာတနေ့ကျရင်ကျမတို့ကိုတရားစီရင်မှာတင်ပေးရလူတွေမဟုတ်ဘူးသူတို့လည်းတင်တဲ့အတူတူပဲဖြစ်တယ်ကျမတို့ကိုတနေ့ကျရင်တရားစီရင်မှာအပြစ်တစ်ခုမှမရှိတဲ့ဖခင်စင်စစ်ဖြစ်တဲ့ယေရှုခရစ်တော်ကတနေ့ကျရင်တရားစီရင်မှာဖြစ်တယ်ဒီအမျိုးသမီးဟာဒီသူရဲ့တရားစီရင်ချက်ကို तू စောင့်နေတယ်ငါ့ကို तू ဘာများပြောမလဲငါ့ကိုသတ်ပါလို့ပြောရင်လည်းငါခံလိုက်တော့မယ်ဒီတရားမြတ်တဲ့တရားသူကြီးရဲ့လက်ထဲမှာတေးရတာပိုကောင်းတယ်။ဟိုငါ့ကိုမတရားစီရင်တဲ့အဖွဲ့တွေလက်ထဲမှာတေးရတာထက်ငါ့ကိုပထမဦးဆုံးကြောက်ခဲနဲ့ပေါက်တဲ့လူကသူပဲဖြစ်ပါစေငါခံမယ်ဆိုတဲ့စိတ်နဲ့သူနားထောင်နေတယ်။ယေရှုဘာများပြောမလဲဆိုပြီးတော့အမေရိချိန်မှာယေရှုပြောလိုက်တဲ့စကားကသူ့ကိုအံ့အားသင့်သွားစေ။ယေရှုကဘာပြောလဲဆိုရင်ဒီထဲမှာအပြစ်မရှိတဲ့လူကနေစပြီးတော့
chao khen ne pao ba ai saka ga lu re a long go tu be ga ne akong long go thwat khwa twa si de lu re ga chao de nga tu go taya si yin yin nga le tu lo be taya si yin khan ya ma ba la nga tu go chao khen ne pao yin nga go le tu mya de chao khen ne bian pao do ma ba la a long ga chao pi lo thwat twa ja de ai chain ma tu ne yesu ne yao be jan de ni di chain ha le mai swe ဒီခန်းထဲမှာတင်ကိုတရားစီရင်မဲ့တို့ဘာမှမရှိပါဘူး။တင်းနဲ့ယေရှုနှစ်ယောက်တည်းဖြစ်